COVID-19 ရောဂါပိုးတွေ့ရှိတဲ့အဲလန်းညော့မြို့သမီးတောင်ရောက်ခဲ့ရယ်မုံရွာမြို့နယ်မိုးညင်းတန်ဘုတ်တိဖျားကိုမလ29ရက်နေ့ကစတင်ကတာမြင့်အေရိယာဖြစ်တမတ်ခဲ့ပြီးစကိုင်းတောင်ယိုစုံပုံညာရှင်စီရီတော်အပါအဝင်နေရာ3နေရာကိုလည်းမလ29ရက်နေ့ကပိုးသက်စေဖြန့်နေလုပ်ငန်းတွေဆောင်ရွက်ခဲ့ပါရယ် မုံရွာမြို့နယ်မိုးညင်းတံမုတ်တိဖျားဝင်းအတွင်းမှာပိုးသက်စေဖျံမှုတွေလှုပ်ဆောင်ခဲ့ပြီးကျောင်းတိုက်အတွင်သတင်းသုံးတဲ့ဇာတ်ရုံးနဲ့တိလားရှင်ယောဂီတွေကိုကျမ်းမာရေးစစ်ဆေးမှုတွေလှုပ်ဆောင်နေကာအေဒရီဝင်ထွက်သွားလာခွင့်မရှိတော့ဘူးလို့မိုးညင်းတံမုတ်တိဖျားဝေယဝစ္စအကျိုးတော်ဆောင်ဦးဝိစာရကမိန့်ကြားပါရယ်အဲဒီကတော့ဒီတိုက်အတွင်းသုံးသက်ရှိကတော့လော်ဒေါင်းချထားတယ်တပည့်ပြီဆိုတ
ဒီလာရှင်ယောဂီတွေတပည့်တော်တင်းတုံးတဲ့တန်ဃာတော်တွေကိုဘာလုပ်ပေးတယ်အခုကျမရဲ့စစ်စေးနေတယ်တမပါဗျာဘုံတော်ကလုံးဝမပြီးတော့ဘူးလားဆိုတာဟိုလိုမျိုးအဝေးရတွေကတော့လာဝမ်းမရှိတော့ဘူးတမဒီကျမရဲ့ဆောင်ရွက်တဲ့လူတွေနဲ့ဒီဝါဘောင်တော်တွေဖုန်းဖုန်းလို့စားရတော့တဲ့လူဘာလုပ်တဲ့အားတွေကတော့ဈေးတွေဈေးတွေလေးတွေကတော့လာကြတယ်ဒါလည်းအများအားလာနေကြလူတွေလူတော့စမ်းတန်းနဲ့အကန့်တန်းန
ဒီနေ့ကျွန်တော်တို့ဒီမြန်မာနိုင်ငံမှာဖြစ်တဲ့ဒီဝါရီမြန်မာနိုင်ငံမှာဖြစ်မဲ့ဒါပြီးဆိုတော့ဒီဝါရီဘောနဒီလူအများဆုံးနဲ့နေရာတွေတန်းနိုင်ငံတွေပါလို့ဖြစ်မဲ့တမပါဗျာမုံရမြို့တမုတ်တွေဖျားမှာမုံရမြို့ကနေခုနမိုင်ခန့်ကွာဝေးပြီးမုံရမြို့တမမှာရှိကအဲ့ဒီဖျားကိုမြန်မာနိုင်ငံအနေနဲ့ရှေ့ရက်ကဖျားဖူးတွေနေစဉ်ဝင်ထွက်သွားလာနေတာဖြစ်ပါတယ် ဒီလားအင်းတော့တော့ကြာတာပဲထားပါတော့ကွယ်အဲဟိုဘုံကမပြီးတော့လေတကားပေါ့ကြီးပိတ်ထားပြီးတော့ကြာအဲ့လိုမျိုးသူကပြန်ဟိုဘုံပြန်ပါလူများဆက်တန်းသွားတော့ကမပြီးဆိုထိုင်မို့ကြာထားတယ်ဘယ်လိုပေါ့အတွင်းနဲ့နေတဲ့သူတွေပေါ့ဈေးဝယ်ဈေးကျန်းတို့ဘာညာတို့ပဲဟိုဟာလေးဟိုဟာပေါ့သွားရတာပေါ့ဟိုဟာနေနေရတော့ဘယ်တော့ပြန်လဲမဝင်ရဘူးလေဒါအဲဒီမှာနေတဲ့အလိုဈေးမိသားစုတို့အဲ့လိုပေါ
ရဒီဒီလာဒီကားထဲမှာအဲ့ဒီခုဖြစ်တဲ့လူကနမချက်ကအင်းမုန်းနေတဲ့မဟုတ်လေသွားတယ်ဆိုတဲ့သဘောတရားရသူကဒုကက်ပတ်စံကောက်တဲ့ကောင်တာကောင်လေးရှိရလေအဲ့ဟောရှိတယ်ဆိုကြတာညနေခင်းကြတာအဲ့ဒီကောင်တာရှိမှထားတဲ့ဒီစာအုပ်မှာလက်မှတ်ထိုးကြတာဆိုတော့ကြတော့အဲ့မှာဖျက်လို့ကြည့်တယ်မတရားသူထောက်ကြည့်လူနာဆိုပြတ်တော့အဲ့ဆေးကိုကြားလိုက်ကြည့်ပေါ့ပေါ့ကြားလိုက်ကြည့်ပေါ့မှာထားလေးထိမ့်သိမ့်တာပေါ့ဒါအပြင်ပိုးတွေ့အဲလန်းညော့အမျိုးသမီးတွားရောက်ခဲ့တဲ့စကိုင်းတောင်ရိုးစုံဦးပုံညာရှင်စီရီတော်အပါအဝင်နေရာ၃နေရာကိုပိုးသက်ဆေးဖြန်းဆောင်ရွက်တာကိုမလ29ရက်နေ့မနက်ပိုင်းကပြုလုပ်ခဲ့ပါတယ်တဲ့နေရာတွေပေါ့နော်နေရာတွေ၃နေရာရှိတာပေါ့နော်ဒီငွေတွေဆိုင်တစ်ခုရှိတယ်စားတောက်ဆိုင်တစ်ခုရှိတယ်ဘုရားဟုတ်ပေါ့နော်ဘုရားဟုတ်တာကျွန်တော်ဒီပိတ်ထားတယ်နော်ဟိုသွားလာကန့်တက်ထားတယ်ဟိုအိမ်ဒီမှာဆိုလေလူတွေအကုန်လုံးကွာရန်တင်းလုပ်ထားတယ်ပြီးရင်ဒါကိုကျွန်တော်ဒီနေ့မနက်ဒီပိုးသက်ဆေးဒီဖြန်းနေပေါ့ဒါအဲ့ဒါဆောင်ရွက်နေဟုတ်ဒါဆရာတို့ကျမ်းမိုက်ဌာနနဲ့ပေါင်းပြီးဒီ train ပေးထားတဲ့အဖွဲ့တွေပေါ့နော်ဒီ rescue အဖွဲ့တွေဒီကြက်ချီနေအဖွဲ့တွေပေါ့နော်သူတို့ဒီအဖွဲ့တွေပေါင်းပြီးလုပ်ကြတာ28ရက်3လပေါ့နော်ဆရာတို့ပြန်ရောက်တဲ့လူကြီးတွေက108ယောက်ပေါ့နော်108ယောက်ရှိတယ်ဘုံ quarantine က95ယောက်ပေါ့နော် facility quarantine က9ယောက်ပေါ့ဒီဒီထဲမှာတော့14ရက်ပြည့်တဲ့လူစီးရင်နေလည်းရှိတယ်ပေါ့နော်အခုအကုန်လုံးတော့ quarantine နဲ့ဟိုဆရာတို့ပြန်ပြီးတော့ပြန်အဲ့ဒီပြန်တဲ့14ရက်ပြည့်ကိုပြန်တဲ့လူတွေလည်းရှိတယ်ပေါ့အဲလန်းညော်တုံးမှာ COVID-19 ရောဂါပိုးတွေ့ရှိခဲ့ကြောင်းကျန်းမာရေးနဲ့အားကစားဝန်ကြီးဌာနကထုတ်ပြန်ခဲ့ပြီးနောက်အဲ့ဒီအဲလန်းညော်မှာပြင်သစ်နိုင်ငံသားတွေနဲ့အတူစကိုင်းတောင်ရိုးစုံပုံညာရှင်ဖျားနဲ့ရထောင်ပြတ်မှာရှိတဲ့ငွေထဲလုပ်ငန်းတွေကိုမလ16ရက်နေ့ကလာရောက်ခဲ့ကြောင်းသိရတဲ့အတွက်အဆိုပါအဲလန်းညော်အမျိုးသမီးနဲ့ထိတွေ့ခဲ့တဲ့စကိုင်းမြို့ကငွေထည်လုပ်ငန်းနဲ့ထမင်းဆိုင်မိသားစုဝင်တွေကို home quarantine အဖြစ်စောင့်ကြည့်နေပြီးမလ31ရက်နေ့အထိဆိုင်ပိတ်စီတာနဲ့၎င်းသွားရောက်ခဲ့တဲ့စကိုင်းတောင်ရိုးမှာရှိတဲ့စုံပုံညာရှင်စီရီတော်ကိုမလ31ရက်နေ့အထိခေတ္တရာယီပိတ်ထားစီတာတွေကိုဆောင်ရွက်ထားတယ်လို့သိရပါဗျ။